ကိုယ်တော်စစ်ချီရမှာငါရှိတယ်ကျုပ်တို့ရည်ရွယ်ချက်ကမြို့ရဲဦးဝင်မှုသူတို့ရဲ့ရည်ရွယ်ချက်ကမြို့ကာကွယ်မှုစစ်သူချီထုတ်တိုက်ပွဲအောင်ရမယ်ပါအတ္တပနာမောကျူသွားဟုတ်တိုင်အလုံးကိုအမိတ်ပေးရသူဖြစ်စီရမယ်အတ္တပနာမောကျူထုတ်တူတက်ရှိတယ်တင်းပဲတော့မှခိုင်းတယ်ဖြစ်စီရ တော်တာရှိထားတယ်မားတဲ့တယ်ပါငါမြေကိုလက်တကြောင်ကျူးရင်လက်ပြတ်ပြင်မယ်။ခိုင်းကိုချီပါတယ်ဘာသူမှအရှင်းမထားဘူးကွာကျုပ်တို့ရဲ့ဝါရမှာတင်ရင်းဆိုတာမရှိဘူးအရှင်းရဲ့စကားတွေကနိုင်တဲ့စင်းလုံးလာတယ်အေးမောကျော့ပြစ်နိုင်မယ်ပါဝိုင်ကာ ဒီကျုပ်ခိုင်းတဲ့ခင်ဖြစ်လာတယ်နေ့မဲမင်းကိုတိမ့်ပိုင်မယ်ဆိုတာမင်းမွေးလိမ့်